မြစီမမီဒီယာကနေတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်နိုင်ပြီနော်။လူကြီးမင်းတို့ရဲ့ MBD ဖုန်းကနေ MNGM လို့တရဆိုတဲ့စာသားကိုအခုပဲပေးပို့လိုက်ပါ။ပို့ရမယ့်နံပါတ်ကတော့8632နော်။来，就给我回屋了，阿斌。滚回去了，滚回去了。牛妈，别跟那里内战你嘛！没那那些人的，不知道牛奶的皮包给的带不来嘛？小汉的伊个潘氏也没给的，咱们老大都红过，所以是变来乱变皮包多。身上里的什么是得来了？一会变加一大碗看，我看都看个表完了。哦，都说过了，现在到底，这种嘛，乌龟也刚刚慢慢被听听他了吧？然后猪肉呢，把这地的把这农民的收入下来，然后就贡献给我们种下的物业。哦，然后个猪肉也农村也这边不老百姓嘛都哦，现在也是多了不少了。这种嘛，平时看那伢的都懂个了，都得叫忙边，得打得你那呢，得打企业的路皮夹来路，一把个头边他玩的。他们那呢，一路的周边大伯的呀。April နဲ့ May လတွင်မှ5ရက်လောက်ရှိနေပြီးချင်းမီနယ်ပလောက်ဝဒေသမှာအဓိကဖြစ်ပွားနေတာဖြစ်ပါတယ်။ May လ20ရက်ကဘင်္ဂလားဒေ့ရှ်နယ်စပ်အနီးဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတော့တပ်မတော်သား3ဦးဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတပ်မတော်သား3ဦးပြန်လည်လွှဲပြောင်းပေးဖို့အတွက်အပြည်ပြည်ဆိုင်ရာချစ်ရှင်ဒီကောမဒီ ICRC ကဂျားဝင်ကူညီသွားမယ်လို့ May လ25ရက်နေ့မှာကြေညာချက်ထုတ်ပြန်ထားပါတယ်။ May လ20ရက်နေ့နာနက်8:50မိနစ်မှာတမတော်စာကခလာအုတ်ခံဘူဒီတောင်အခြေဆိုင်ခလာရ263တရင်နဲ့ရခိုင်တပ် A တို့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မှတ်တိုင်63 64အနီးမှာ45မိနစ်ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့တမတော်ဘက်က9ဦး A ဘက်က2ဦးကြာဆုံးခဲ့တယ်လို့ A ဘက်ကထုတ်ပြန်ထားပါတယ်။ဒီနေ့နေ့နောက်ပိုင်းတိုက်ပွဲတော့ညင်နေတယ်ကြာဒါပေမဲ့လို့ဗမာတမတော်ဖက်ကနေပြီးတော့အဲ့ဒီဒေသကျွန်းမှာအင်အားတွေဖြတ်ရှိနေတဲ့အတွက်ကြောင့်မို့လို့စီးရဲကျွန်းမှာဟိုကတော့ရှိတယ်ကြာ2015ခုနှစ်မှာအေဘက်က ICRC ကနေတဆင့်တမတော်သား2ဦးကိုပြန်လည်လွှဲပြောင်းပေးခဲ့ဘူးပြီးတော့အခုဒီချိန်ကတော့ပြန်လည်လွှဲပြောင်းပေးဖို့အတွက်စဉ်းစားနေရလဲဖြစ်ပါတယ်။ရခိုင်တပ် A ကတမတော်နဲ့အပြစ်ခတ်ရစဲတဘောသူစာချုပ်ချုပ်ဆိုထားခြင်းမရှိသေးတဲ့တိုင်းဒေသလမ်းနက်ကိုင်အဖွဲ့တစ်ခုဖြစ်ပြီးတော့မြောက်ပိုင်းမဟာမိတ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးကော်မတီ FPNCC အဖွဲ့ဝင်လည်းဖြစ်ပါတယ်။